စနေနေ့ညတော့ကခမရ59ကစစ်သားတွေပြစ်ခတ်သွားခဲ့လို့တည်ဆုံသွားခဲ့တဲ့ចောင်းသားလူငယ်2ယောက်ကိုမနေ့ပြန်အင်္ဂါနေ့မှာတင်းကြုံမယ်လို့တည်ဆုံသွားခဲ့တဲ့သူတွေရဲ့မိသားစုဝင်တွေကပြောပြပါတယ်။အကိုမျိုးဇိုင်းကနိုင်းတောင်ပိုင်းမြလမ်းမှာနေထိုင်ကြတဲ့မောင်အောင်သူဟင်းနဲ့စိုးပိုင်စောတို့တငယ်ချင်း9ယောက်ဟာစနေနေ့ည12နာရီခွဲလောက်မှာကယ်လီဖိုးနီးယားစားသောက်ဆိုင်ကနေအပြန်စစ်ဗိုလ်နဲ့အချင်းမြရာကနေအခုလိုပြစ်ခတ်မှုအထိဖြစ်သွားခဲ့တာပါ။ကျလာချက်ကောကတရားတော်ခွန်ကြီးကောင်ကဆက်လက်တဲ့ရောအညာကလေးတွေကထိုးကြတာပေါ့နော်ထိုးလက်ထိုးရောအညာရှိရခေါင်းကွက်သွားတယ်သူကအဲ့ချိန်မှာတော့သူကတော့ရိုးရိုးမှာပြင်းနေပဲလေဟိုကမပါဘူးပေါ့နော်လက်နဲ့တည်းပါလည်းမပါဘူးလေအဲ့လိုဖြစ်ပြီးသွားတဲ့နောက်မှာစစ်သား10ယောက်လောက်လိုက်လာခဲ့ပြီးတနက်နေ့ပြစ်ခတ်ခဲ့တာကြောင့်မြက်လန်ထိတ်မှာပဲအသက်22နှစ်အရွယ်အောင်သူဟင်းက6ချက်အသက်18နှစ်အရွယ်စိုးပိုင်စောက4ချက်ထိပြီးနေရာမှာပဲပွေချင်းပြီးတည်ဆုံသွားခဲ့တာပါဒီလေရောက်တဲ့အချိန်မှာအော်လေးရတယ်ဟိုအပြန်လာမော့ဒါကလည်းထူတာပါညာစကားများတာရှိတယ်အဲ့ဒီအချိန်မှာသူတို့ကလည်းမပြစ်လောက်ထင်တယ်ပြစ်လောက်ထင်ပြီးတော့ကောင်လေးတွေကဒီနားမှာယက်နေတယ်ဖနက်ကြံခဲ့တဲ့ဖနက်ကိုလာပုံကောက်တဲ့အချိန်မှာဒီနားမှာပုံနေတဲ့နှစ်ယောက်ကထွက်ပြီးပြောပါလားဒီတဲထဲမှာအပြစ်မဲ့900ပါဟိုဘက်ထိတ်ကနှစ်ယောက်ကတော့ဟိုဘက်ကဝင်လာအဲ့ဒါတော့တမိမသိနောက်အဲ့နှစ်ယောက်ထဲကတော့တယောက်ကပြစ်လာဒီတော့ဒီတော့ဒါသူတို့တလဲရည်နဲ့ရည်တွေနဲ့ဟိုပြောတာဒါကြီးပုံစင်ကုန်တာဒီတော့အဲ့လိုသူအထက်ထိုင်ကိစ္စနဲ့ပတ်သက်လို့အကြောင်းသားလေးတွေကစစ်သားတွေဒီကတက်တက်ကိုယူခဲ့တာကြောင့်ပြစ်ခတ်မှုဖြစ်ပေါ်ခဲ့ရတယ်ဆိုပြီးဒီနေ့မနက်မှာပဲမအတန်ကနေထုတ်လည်သွားခဲ့တယ်ဘကူမျိုးဒေသခံတွေကမျိုးစိမကိုပြောပါတယ်ခင်းဖြစ်ပေါ်ရနေမြေပိုင်းဖြစ်တဲ့ဘကူမျိုးအမှတ်3ရဲစခန်းကိုမင်းမြန်ကြည့်ရမှာတော့စခန်းတောင်ဝင်ရှိသူတို့ကအခုလိုပြောပြပါတယ်ဖွင့်ထားပါလေ။ဟောအမှုဖွင့်လာတယ်နော်။သူ့ရဲ့အညီပေါ့ဗျာ။သူ့ရဲ့ညီလောက်ပါမှာပေါ့။လောင်းတွေထားရှိတဲ့ရင်ခွေးရုံမှာလူတွေထောင်ထဲချီရှိနေခဲ့ပြီးမိဘတွေကသူတို့သားတွေရဲ့ရုပ်အလောင်းကိုအိမ်ကိုပြန်လဲယူဆောင်ဖို့တောင်းဆိုတာကိုတော့အာဏာပိုင်တွေကတားမြစ်ခဲ့တယ်လို့သိရပါတယ်။အခုဖြစ်သွားခဲ့တဲ့ကိစ္စကိုပဲခူးမျိုးကန်လူတို့ကအတော်လေးမကြေမနက်ဖြစ်နေကြကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။ဆိုတော့စစ်သားကြီးတွေ